ကျွန်တော်တို့ရာဒီ၆ချိန်ရည်တည်တဲ့အခါကျတော့အောက်ကနေတခြားကမြို့ပို့ထုတ်ဝင်မြို့ပြည်ရည်မြောက်ဘက်ကကြေးရွာမြို့ကိုဆက်သွေးပေးထားတယ်တရားတစ်ခုဖြစ်ပါတယ်အခုနေ့မိုးရဲမှာရေကြီးပြီအဲ့ဒီရက်ကွက်ကရက်အတော်ကြာရေမြုပ်သွားတာကြောင့်ချောင်းဘေးကဘာပြူကလမ်းမေးချောင်းလမ်းကန်တီပါသွားခဲ့ပါတယ်အတော်ပြည့်နေတာဟုတ်ကျွန်တော်တို့ကမပြူပြင်းတဲ့အခါမှာဆိုလို့ရှင်တော့ဒီရက်ကွက်ကတော့တ